ရခိုင်နယ်ကရင်တော်နယ်သမားတုံးဆက်လေးယောက်အိန္ဒိယနိုင်ငံမှာအဖမ်းခံရတဲ့အမှုမှာအဓိကစက်ကောင်ဖြစ်ပါဝင်ခဲ့တယ်လို့ဆွဆွဲခံရသူကတော့အိန္ဒိယနိုင်ငံရဲ့စစ်ထောက်လှမ်းရေးရရှိတအုပ်ဖြစ်တဲ့ဒုတိယဗိုလ်မှူးကြီးဗီဂျေအက်စ်ဂရီဝါပဲဖြစ်ပါတယ်။သူဟာမြန်မာစကားကိုကောင်းမွန်စွာပြောဆိုနိုင်ပြီးမြန်မာပြည်မှာမွေးဖွားကြီးပင်းခဲ့တဲ့သူဖြစ်ပါတယ်။သူကရခိုင်နယ်
ဒီမှာဒုက္ခတဲ့ဆက်နှစ်ဦးကိုမြန်မာစစ်ဆိုရအာဏာပိုင်လက်ထက်ကိုလွှဲပြောင်းပေးခဲ့သူလည်းဖြစ်ပါတယ်။ပြည်တော်စုမြန်မာနိုင်ငံမြို့သားညွန်ပေါင်းစုရဝင်ကြီးဒေါက်တာတင်းဆွေကဒီစစ်ထောက်လှမ်းရေးကိုသူကိုယ်တိုင်တွေ့မြင်သိရှိခဲ့ဘူးတယ်လို့ဒီကြောင်းတွေကိုတရားရုံးမှာအစစ်ခံခဲ့တယ်လို့လည်းဆိုပါတယ်။ဟုတ်ကဲ့ကျွန်တော်ကိုဒီတရားရုံးကနေပြီးတော့တမန်စာနဲ့ဆင့်ခေါ
ပြည်တော်စုမြန်မာနိုင်ငံမြို့သားညမောင်စွာရဲ့အဖွဲ့ဝင်ဝန်ကြီးတယောက်လည်းဖြစ်တာကိုသိလို့ကျွန်တော်ကိုလာပြီးတော့ဟိုအစ်စ်ခံမှုတာမန်သာရလို့ကျွန်တော်လာတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီကျွန်တော်တို့တရားခံရှေ့နေတွေဘက်ကတော့ဒီ34ယောက်ဟာတကယ်ပဲမြန်မာနိုင်ငံသားမြန်မာနိုင်ငံလွတ်လပ်ရေးကိုရကျင်တဲ့လူတွေဖြစ်တယ်ဆိုတဲ့အချက်ကိုကျွန်တော်လို့ပေါ့လေဒီဒေါ်အောင်ဆန်းစုကြည်ရဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကလွတ်တော်ကိုယ်စားလှယ်လည်းဖြစ်တယ်နောက်တစ်ခါဒီဒီမိုကရေစီကိုကြိုးပမ်းနေတဲ့19နှစ်ကြာကြိုးပမ်းနေတဲ့အဝေးရောက်အစိုးရရဲ့တာဝန်ရှိတယောက်ကနေပြီးတော့တက်တဲ့ခံရင်ဒါတရားသူကြီးတရားရုံးကဒါကိုလေးနဲ့ထားမယ်လို့ယူဆတဲ့အတွက်ရှင်းနေများကျွန်တော်နာမည်ကိုဟိုစရင်တင်လို့ကျွန်တော်လာပြီးအစ်စ်ခံတာဖြစ်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ဒီနေ့အစ်စ်ခံတဲ့အထဲမှာဆရာကိုဒီလိုကန့်ကွက်တာများရှိသလားရှင်ဒီမျက်မြင်အမှုရဲ့မျက်မြင်သက်တင်တယောက်အနေနဲ့ဟုတ်ကဲ့အဓိကကတော့ကျွန်တော်ကိုဒီတရားခံရှေ့နေကမေးပါတယ်ကျွန်တော်အများကြီးဖြေရပါတယ်ဒါကတော့ထုံစံနဲ့တရားရုံးထုံစံတိုင်းနောက်ဆုံးမှာတော့ဒီတေလူပြသက်တင်ဘက်ကဒါ cross question ဆိုတော့ပြန်လည်မေးခွန်းလည်းမေးပါတယ်အဲဒါတော့ထုံစံမှာပဲကျွန်တော်မြင်တာတော့သူဒီတရားလူဘက်ကအနေနဲ့မေးတာကတော့အဓိကတော့ပေါ့လေဒီလူတွေဟာလက်နဲ့ကိစ္စပတ်သက်လာသူတို့မှာရခိုင်စစ်တပ်ဆိုတဲ့ AA ဆိုတာသိလားဆိုတော့ကျွန်တော်ကဘာဆို AA ဆိုတာကဒီကျွန်တော်သတင်းမီဒီယာအနေနဲ့သိသိတယ်ကျွန်တော်တို့ကအမျိုးသားညီမောင်ဆိုတာအနေနဲ့ကတော့ဒီ New Bar ခေါင်းဆောင်နေ KNU ခေါင်းဆောင်နေနဲ့ပဲခေါင်းဆောင်ပိုင်းနဲ့ကျွန်တော်တို့ကနိုင်ငံရေးဆွေးနွေးကြတယ်နိုင်ငံရေးနဲ့ Federal ရေးကိုဆွေးနွေးကြတဲ့အတွက်လက်နဲ့ကိစ္စတွေကျွန်တော်တို့ကမဆိုင်ဘူးကျွန်တော်တို့မသိဘူးလို့ကျွန်တော်ညင်ပါတယ်အဲနောက်မေးခွန်းတစ်ခုကတော့ပြန်လည်ဟို cross question ပေါ့လေအဲကျွန်တော်တင်ပြခဲ့လေတဲ့ဒီ34ယောက်အပါအဝင်အသက်ခံရတဲ့အဲခေါင်းဆောင်6ဦးကိစ္စကိုကျွန်တော်စဆုံသိတာကတော့ဇာဦးမော်တီတီခေါ်တဲ့ Mr. CP Prabhakar ပါအဲ့တော့ CP Prabhakar ဘယ်လိုဘယ်တော့မှပြောတယ်ဆိုတာကျွန်တော်စစ်ခံထွက်ဆိုတဲ့ထွက်ဆိုခဲ့တာကိုအဲဒီတရားလို့ရှိနေရတော့ခင်ဗျားအဲ့လိုပြောခဲ့တာမဟုတ်ဘူးလားဆိုပြီးတော့ပြောင်းပြန်ပေါ့လေအာမဟုတ်ပါတယ်ကျွန်တော်ပြောခဲ့ပါတယ်လို့ပြောရတယ်တိတိတော့ဟိုထူကြတဲ့ cross question cross question တော့မတွေ့ပါဘူးခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဆရာအနေနဲ့ဒီ34ယောက်အမှုနဲ့ပတ်သက်ပြီးတော့ဟိုအခုလက်ရှိဒီလူတွေအမှုမှာဒီပေါ့နော်ဒီအိန္ဒိယအစိုးရအနေနဲ့ပါဝင်ပတ်သက်ပြီးတော့ဖြစ်လာတဲ့အမှုဖြစ်တဲ့အတွက်ကြောင့်မို့လို့ဟိုဒီဟာသူတို့ကိုဒီလောက်12နှစ်ကြာအောင်ချုပ်ထားတဲ့ကိစ္စသည်ဒီအိန္ဒိယမြန်မာဆက်ဆံရေးနဲ့များပတ်သက်မှုရှိတယ်လို့ထင်သလားရှင်တစုံတရာတော့ပတ်သက်နိုင်တယ်။ဘာကြောင့်လဲဆိုတော့ဒီအမှုစဖြစ်တော့ကလည်းဒီအိန္ဒိယရဲ့တရားဝင်ရရှိတယောက်ပေါ့လေစစ်ထောက်လှမ်းရေးအရာရှိတယောက် ਨੇ ဗမာနိုင်ငံမှာအဲ့တော့အမတမ်းမှကောင်းစားခဲ့တဲ့စစ်ထောက်လှမ်းရေးနှစ်ခုပေါင်းပြီးတော့လုပ်ခဲ့တဲ့ကိစ္စဖြစ်တာ ਉਹ အဲ့တော့ဒီဟာကိုဟိုဘက်အစိုးရရောဒီဘက်အစိုးရရောသူတို့လူသိမခံကျင်တာတွေလည်းရှိတာ ਉਹ ရှိတော့ဒီဟာတွေကိုအဲ့တော့ဒီဟာတွေကတစုံတရာမြန်မာအိန္ဒိယဆက်ဆံရေးနဲ့တော့တဲ့ရောက်မှုရှိနိုင်မှာလေသို့တော့နိုင်ငံရေး policy ရကတော့ဒီလောက်ကြီးပေါ့လေဒီအမှုခင်းကြောင့်ဟိုအိန္ဒိယဘက်မှဆက်ဆံရေးနိုင်ငံရေး policy ကိုတော့အများကြီးတက်ရောက်မယ်လို့တော့ကျွန်တော်သိမ့်ထင်ပါဘူးခင်ဗျာဒီအမှုမှာရောဒီအိန္ဒိယဆိုရနေဒီလိုဆွဲဆိုထားတဲ့လက်နက်မှန်ကုန်မှုနဲ့ပတ်သက်ပြီးတော့ဒီအမှုကတရားမျှတတာပြီးဆုံးမယ်လို့ဆရာယူဆသလားရှင်ကျွန်တော်ကဟိုနိုင်ငံရေးသမားတက်ရောက်နေနေပေါ့လေကျွန်တော်အမြဲတမ်းဟိုအပြုသဘောအပေါင်းသဘောမြင်ဖို့ကျွန်တော်ကြိုးစားပါတယ်ကျွန်တော်တို့ဒီမတရားဖမ်းခံရတဲ့34ယောက်ဟာနှစ်ကလည်း12နှစ်ကြာပြီဒီအမှုကိုလည်းတရားလိုဘက်ကခိုင်ခိုင်မာမာဟိုအစအဆိုတရားတော်မစွဲဘူးပေါ့လေနောက်ကြတော့လည်းခိုင်ခိုင်မာမာပြဆိုနိုင်ခြင်းမရှိဘူးလို့ကျွန်တော်ယုံကြည်တော့ကျွန်တော်တို့လူတွေဟာလွတ်ကိုလွတ်ရမယ်လို့ကျွန်တော်ထင်ပါတယ်နောက်တစ်ခုကလည်းလက်ရှိဒ
ဒီအမှုကိုရင်ဆိုင်နေရတဲ့ဒီနောက်ပင်ဘင်္ဂလားအစိုးရကလည်းအင်တာမအစိုးရပြည်သူရောပေါ့လေအင်တာမကျွန်တော်တို့ဗမာနိုင်ငံသားတွေအပေါ်မှာအာစာနာမှုရှိတယ်အထူးသဖြင့်ဒေါ်အောင်ဆန်းစုကြည်ကိုလေးစားသမှုကလည်းအင်တာမကြီးမားတာကိုကျွန်တော်တွေ့ရတယ်ဆိုတော့ကဒီကျွန်တော်တို့ဒီနေ့အစ်ခံခြင်းအဖြစ်ဒီဒေါ်အောင်ဆန်းစုကြည်ရဲ့နာမည်ဒီကမ္ဘာညီညာရေးနိုဘယ်ဆုရထားတဲ့နာမည် ဒီကောင်းနေကြောင်းမို့လို့ဒီပုံမှာတရားသူကြီးပုံမှာဟောဒီလိုပုံကိုယ်တွေကအဖွဲ့ဝင်တယောက်ကလာပြီးစစ်ခံခြင်းသည်တရားစီရင်မှာမှန်မှန်ကန်ကန်ဖြစ်ဖို့ကျွန်တော်တို့အထောက်အကူပြုမယ်လို့ထင်တယ်ဒါကြောင့်မလွဲမသွေပေါ့လေအချိန်သာကျွန်တော်မပြောနိုင်တာဒီပုံကိုများဟာလွတ်မြောက်မှုရမယ်လို့ကျွန်တော်ဟိုအပြုသဘောမြင်ပါတယ်ခင်ဗျာ အခုဒီအမှုမှာရောဒီဆရာအနေနဲ့ဟိုဒီခုနကပြောတဲ့ထောက်လှမ်းရေးပေါ့နော်ဒီအမှုမှာ BS grade 1 ကနေပြီးတော့ဒါအဓိကသူတို့ဒီသူ့ရဲ့တစ္ဆာဖောက်တယ်လို့ဆိုပြီးတော့မှဒါသူတို့တင်ပြထားတာလဲကြားရတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးဆရာကိုဒီတရားရုံးမှာမေးမြန်းတာလဲကြားရတယ်ရှင်အဲ့ဒါအကြောင်းလေးပြောပြပေးလို့ရမလားဆရာအဲ့ဒါကိုကျွန်တော်ကပဲစပြောတယ်လူဖြစ်မလားတော့မသိဘူးကျွန်တော်ပြောပါတယ်ဘာကြောင့်ဆိုကျွန်တော်ကဒီအကြောင်းကိုသိတာဟုတ် VJS Creole Left and Garden ပေါ်လေလို့ခေါ်တယ်ဗမာလူအမျိုးမြင်ခေါ်ပါတယ်ဒီပုဂ္ဂိုလ်ကကျွန်တော်တို့ဗမာဒီမိုကရေစီအင်အားစုတွေပေါ်မှာအယုံသွင်းပြီးတော့အကောက်ကြံနေတာအခု 34 ယောက်နဲ့ 36 ယောက်နဲ့တက်ခံတဲ့6ဦးဟိုကိစ္စကဒုတိယတစ်ချိန်မှာအရင်လဲလုတ်ခဲ့ပူတာဟုတ်အဲ့တော့ဒီဟာကိုကျွန်တော်သိထားတဲ့အကြောင်းကိုတရားရုံးကိုကျွန်တော်ဟိုအစ်စစ်ခံပါတယ်နေဆွဲတွေနဲ့အကြောင်းရနေတယ်ဆွတ်ဆိုပါတယ်အဲ့တော့တရားသူကြီးနဲ့အပြန်လာရှိနေတယ်လဲမေးပါတယ်အဲ့တော့ Creole အဲ့လိုဒကြိန်ထောက်ကိုကိုယ်ဆက်ချက်ခုနဲ့ဒကြိန်လှုပ်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော်ကိုယ်တိုင်ဒီယိုရီယမ်မြန်မာနယ်စပ်မှာရှိတဲ့တော်လိုင်းအဖွဲ့အစည်းတွေမွန်ရောဂရနီရောဂရင်ရောရခိုင်ရောပေါ့လေဒီအဖွဲ့တွေကိုကျွန်တော်ဟိုအတိပေးခဲ့ပါတယ်တရားတွေကိုသူတို့ဟိုကျွန်တော်ပြောတဲ့အတိုင်းမဖြစ်လာလို့ဒီလိုဖြစ်သွားတယ်ဆိုပြီးတရားသူကိုကျွန်တော်ထွက်ဆိုခဲ့ပါတယ်အဲ့တ
ဒီမှုခင်ကိစ္စပြီးမှာစိတ်ဆိုးပြီးသူ့အိမ်တော့လာမခံဘူးဆိုတဲ့အကြောင်းလည်းပဲတရားသူကိုကျွန်တော်စစ်ခံခဲ့ပါတယ်ဒါအမှန်လေးဖြစ်ပါတယ်ခင်ဗျာ โอเคเสียติดหลอดดีจีเอสเกรว่าบลูลูမျိုးလဲဆိုတော့ပြောပြနိုင်လို့ရမလားဆရာโอเคသူကဗမာပြည်ပြန်အိန္ဒိယမျိုးသားဖြစ်ပါတယ်အိန္ဒိယကိုရောက်နေတာတော်တော်ကြာပြီးတော့ဒီကျွန်တော်ထင်တယ်ဦးနေဝင်အာနာသိမ့်ပြီးတဲ့နောက်ပြန်လာရတဲ့အိန္ဒိယမျိုးသားတွေမှာပါတယ်ပေါ့လေအဲသူကကျွန်တော်သိလို့အရင်တော့မြေကြီးနားမှာခြေချခဲ့တယ်သူ့ဖေကိုနိုင်ငံလဲဒီမိထာဌာနအရာရှိတယောက်ပါအဲ့တော့ဒီဘက်လာပြီး
line ya le Burma bi ye ma tu ko a chi che tong cha kai da jano ti de a thu thi phin ga ro di tamu ne kle myu lan phaw ye ma lan phaw de the ma thau line ye de ne tu pa de lo jano ti de a ra chaung le be bo jok khin nyun no thau line ye ne tu set twe ya pi ro a chin nyin yang gung sin pi ro de lo jan sei mu lo tu lo khwa da phit par de khya a da chaung le be di ya re ko jano lo tat nai su pho thau par de General Yadalau Poly, Porto and Nangay Laya people who are the Ayon Poly, the Ayon or Kutkama General, who Labi Sekanava, you know, Nangay Yaro, you know, Yan Chuzagere, the movement, Bobo, Dre, Nason General, Tamada Ascenti, the Gawai Wuniti, the General Pioga Bubare, Dajon Lever do Majagan, do Lupio Piro, the Chania Yauta, Kubena, Manama General, the Mudu Kamia, and do Lever the Muha, the Launer of Bimelu, General Matemuli, the Galuda, India, the Asi, Seneca. Ma Miata Mangala Swim to Leve Ukayazia criminal in Ukaya then Neru General Mule Maracam. Hulashi Ma Sarunine and Situ be by out Mudanium Mount Soya and Nineo D totally out Dumya Lareka Jay Barimia Kunina Melu Sadration. Ah General Dana in Daro General Lupi Mava, Lupi Mava, Dikagaro Dru in Yamani and Dru Lunjun Yi or Dru Ni Sai or Satapin Poli. Oh, Kakashimna, Chitte, through her tintore, the Chan Nang and Kutuan in 19, you know, you sare. Damlo A. Logale, Dama, who showed to him Yabare, General Juza Nibare, Obeme Yame by Little General Madiu, General Misuinang and Mario Chingabito, through Gu Lakan Nai, General Juza Nibar, Yara, Era Pilla, no General Gijero Lua Mopomia.